ကျောင်းသားတွေရဲ့စီးလုံးညီညွတ်မှုနဲ့ဖန်တီးမှုစွမ်းရည်တွေကိုအများပြည်သူရှေ့မှောက်ပြသနိုင်ဖို့အတွက်ပညာရေးသဘိတ်မှာမပါဝင်တဲ့ကျောင်းသားသမဂ္ဂ၅ခုဦးစီးကျင်းပတဲ့ Student Show 2015ကို February 5ရက်နေ့က MICT Park မှာ၂ရက်ကြာကျင်းပနေပါတယ်။ကျောင်းတစ်ကျောင်းချင်းစီကအမှုပညာလက်ရာနဲ့ project တွေရှိပေမဲ့ကျောင်းပေါင်းစုံပူးပေါင်းလုပ်ကိုင်တာမျိုးမရှိတာကြောင့် Student Show ကိုစီစဉ်ခဲ့တာပါလို့လေကျောင်းနဲ့အာကာသပညာတက္ကသိုလ်ကကိုသွင်းထုထက်ကျော်ကပြောပါတယ်။ကိုကျောင်းမှာပဲပြပွဲလုပ်ရင်ဖန်တီးမှုတွေကိုအပြင်ကလူတွေမသိနိုင်တာကြောင့်အခုလိုအများပြည်သူကိုပြလိုက်တဲ့အခါကုမ္ပဏီတွေလည်းမြင်သွားပြီးအလုပ်ကိုင်ခွင်လန်းတွေလည်းပေါ်လာနိုင်တယ်လို့ဆိုပါတယ်။ဒီရွေးချယ်ကတော့ကျွန်တော်တို့တက္ကသိုလ်တွေမှာရှိတဲ့တစ်ခုချင်းပေါ့နော်။တက္ကသိုလ်တွေတစ်ခုချင်း identity ကိုပြချင်တယ်ပြီးတော့ကျောင်းသားတွေရဲ့စီးလုံးညီညွတ်မှုအတွက်ဆိုပြီးကျွန်တော်တို့စစီသင်ခဲ့တာ။လာပြတဲ့သူတွေအနေနဲ့ရတာနဲ့တို့ဒီအရေးချင်းကိုအများရှိမှထုတ်ဖော်ဝင်ရသွားမယ်။ဒီလိုကျောင်းထဲမှာလုပ်ရဆိုဒါအများမသိဘူး။ဒါအများရှိမှထုတ်ဖော်ဝင်ရမယ်။ဘယ်လိုပြောနောက်သူတို့လုပ်မဲ့လုပ်ငန်းတွေအတွက်ပုဂ္ဂိုလ်ကိုယုံကြည်မှုရှိသွားနိုင်တယ်ခင်ဗျာနော်။ဒီလိုပြရဲဖြစ်တဲ့အတွက်ဥမာကုမ္ပဏီတွေကအစဒါကြည့်ရဆိုတဲ့မှာပါကောင်းပါနိုင်အဲ့ဒီကနေပြီးတော့ကျွန်တော် opportunity တွေလည်းပို့ပြီးလွယ်ကူလာနိုင်တယ်လို့ထင်တယ်။ဒါကြည့်တဲ့သူတွေအနေနဲ့တော့ဒါကျောင်းသားတွေရဲ့ရည်ချင်းတွေကိုမြင်နိုင်မယ်ပြီးတော့ကျောင်းသားတွေဖန်တီးမှုအမှုပညာ project တွေနည်းပညာတွေကိုလည်းနားလည်နိုင်မယ်ခင်ဗျာဟုတ်ကဲ့ပါ။ရှေးကျောင်းလေးကျောင်းနဲ့အာဂတပညာအမျိုးသားစီမံခန့်ခွဲမှုပညာတန်လင်းနည်းပညာနဲ့နောက်ပိုင်းဤပညာကောလိပ်တက္ကသိုလ်တွေကသမဂ္ဂတွေစုပေါင်းပြီးပထမဆုံးချိန်ကျင်းပတဲ့ student show မှာတချို့ကျောင်းကဆရာတွေကသမဂ္ဂနာမည်ပါလို့ဆိုရင်းကြသလိုကျောင်းသားတွေကငင်းဆန်ကြတာလည်းရှိတယ်လို့ဆိုပါတယ်။ပြပွဲမှာကျောင်းသားတွေဖန်တီးထားတဲ့ပကြီးဖက်ပုံနဲ့အမှုပညာလက်ရာတွေနဲ့အတူဤပညာဆိုင်ရာပစ္စည်းတွေပြသထားပြီးပြဆက်တဲ့တိုင်းရင်သားရိုးရာအကတွေလည်းဖျော်ဖြေခဲ့ကြပါတယ်။ Micro controller သုံးပြီးအတားအဆီးတွေရှောင်နိုင်တဲ့ကားတစ်စီးတီထွင်ထားတဲ့အနောက်ပိုင်းဤပညာကကျောင်းသူမတ်သိမ့်တစင်ကသူများကျောင်းတွေကတီထွင်ထားတဲ့ပစ္စည်းတွေအများကြီးမြင်ရလို့ဘဟုတုတရသလိုအမြင်လဲကျဲသွားတယ်လို့ဆိုပါတယ်။ကျောင်းပေါင်းစုံကလာတယ်ချင်းချင်း knowledge တွေဖလှယ်ကြရတဲ့ knowledge တွေအများကြီးလဲရပါတယ် community ဟို communication ဆိုတဲ့အတွက်လဲကောင်းပိုကောင်းပါတယ်ဟိုကိုမမြင်ဘူးတဲ့ဟာတွေသူများကိုမမြင်ဘူးတဲ့ကိုတခြားလူတွေ project တွေပါရင်လဲတော့ဟိုအမြင်အရန်ကျဲသေးပါတယ်ဟုတ်။နောက်ဒါမျိုးပွဲတွေဒီထက်ကောင်းတဲ့ပွဲတွေစီစဉ်နိုင်ပါလိမ့်လို့လဲမျှော်လင့်ပါတယ်ဟုတ်။ Student Show 2015ကိုဦးဆောင်တဲ့ကျောင်းသားသမဂ္ဂ၅ခုကလည်းအမျိုးသားပညာရေးဥပဒေကိုကန့်ကွက်ပေမဲ့ဥပဒေပြင်ဆင်ဖို့ကတပိတ်ဟာအဖြစ်မဟုတ်ပဲစွန့်ရည်မြင့်တင်မှုကိုသာဦးစားပေးသင့်တယ်လို့ယုံကြည်တာကြောင့်တပိတ်မှာမပါဘူးလို့ကိုသွင်းထုထက်ကျော်ကပြောပါတယ်။တပိတ်မှာပါဝင်သူတွေနဲ့ယုံကြည်ချက်မတူလို့ခွဲလုံနေပေမဲ့အချင်းချင်းယုံကြည်ချက်ကိုတော့လေးစားနေပါတယ်လို့ဆိုပါတယ်။ဒီလောနဲ့ပတ်သက်ပြီးတော့လေကျွန်တော်လည်းလက်မခံဘူးကန့်ကွက်ထားတာပဲအရင်တော့ကန့်ကွက်တယ်ဒါပေမဲ့တပိတ်ကဒီလောပြင်ဖို့အတွက်အပြည့်မဟုတ်ဘူးလို့ကျွန်တော်တို့ကယုံကြည်တယ်ပေါ့ကျွန်တော်တို့အနေနဲ့က capacity building ကိုဦးစားပေးသင့်တယ်လို့ယုံကြည်တယ်ကျွန်တော်တို့က capacity building ကိုသွားတယ်သူတို့ကဒီပေါ်ယုံကြည်တယ်သူတို့ကဒီလိုသွားတယ်ကျွန်တော်တို့ကယုံကြည်ချက်မတူတဲ့အတွက်လုံးကိုခွဲလုံနေတာဆိုပေမဲ့တယောက်နဲ့တယောက်လည်းပုတ်ခတ်တာမျိုးလည်းမရှိဘူးဝေဖန်တာမျိုးလည်းမရှိဘူးဒါသူ့ယုံကြည်ချက်ကိုလေးစားသမှုနဲ့သွားနေတာပါဟုတ်ကဲ့ပါ